ကျွန်တော်ဒီတစ်ခေါက်အမဲသားပြုတ်ကျော်လုပ်ပြပါမယ်။အမဲသားအစားချက်သားတို့မဟုတ်ဝက်သားနဲ့လည်းလုပ်လို့ရပါတယ်နော်။ကနေဒါနိုင်ငံမှာအမဲသားကို0.54ကီလိုဂရမ်မှကနေဒီယန်ဒေါ်လာ6ဒေါ်လာပဲပေးရပါတယ်။ရန်စေးပေါ်ပါတယ်။ညမဝင်နဲ့တွက်မယ်ဆိုရင်တော့8000ကျပ်လောက်ကျပါတယ်။အမဲသားကလီးပြီးသားမို့နှက်ဖို့အဆင်သင့်ပါပဲ။နှက်ဖို့အတွက်ငံပြားရည်အချိုမုံစနောစာဂျင်းရည်နဲ့နှက်ပါမယ်ဂျင်းဖက်တွေပါအလဟတ်တမဖြစ်အောင်လို့တစ်ခါတည်းထည့်သုံးလိုက်ပါမယ ခဏနေကြောတဲ့အခါမိုးရအောင်လို့ကြက်သွန်မြူတွေလည်းထည့်ပါမယ်။အနည်းဆုံးမိနစ်30လောက်နှက်ထားလိုက်ပါ။အခုအရင်ဆုံးနှက်ထားတဲ့အမဲသားတွေကိုပြုတ်ပါမယ်။ဒဲဦးထဲမှာရေနှဲငယ်သာထည့်ပြီးပြောပါမယ်။ဘောင်းလဲဆိုတော့အမဲသားတွေကနေရေတွေထွက်ထွက်လာအောင်မှာမို့လို့ပါ။ဒီကလေးလို့ရေအများကြီးထည့်ခဲ့မယ်ဆိုရင်ရေတွေခန်းအောင်အကြာကြီးပြုတ်နေရပါလိမ့်မယ်။အမဲသားတွေကိုရေခဲနဲ့ထိပြုတ်ပေးပါမယ်။အမဲသားကအခုလိုမပြုတ်ဘဲနဲ့ဒီတိုင်းပဲစီးနဲ့တန်းကြော်မယ်ဆိုရင်စားတဲ့အခါဝါးရခက်ပါတယ်။အခုလိုပြုတ်ကြော်လုံးစားရင်စားရတာပိုပြီးတော့စားလို့ရတာပိုရှိပါတယ်။ရေခန့်သွားပြီဆိုရင်မီးဘဝါချပြီးတော့အေးအေးခန့်ထားပါမယ်။ကနေဒါမှာရာဒီဥဒုတော်တော်အေးလို့ခဏပြုတ်ထားတဲ့အမဲသားတွေကိုကျွန်တော်အိမ်ပြင်ထုတ်ပြီးတော့နိုင်ဝဲလောက်ထားလိုက်ရင်အမဲသားတွေအေးသွားပါလိမ့်မယ်။တကယ်လို့ခုအမဲသားတွေကိုမကြော်ခြင်းသေးဘူးဆိုရင်ရေခဲတစ်တာထဲမှာတင်ထားလို့ရပါတယ်။နောက်ကိုကြော်ခြင်းတဲ့ချိန်ကျမှထုတ်ပြီးကြော်လို့ရပါတယ်။အမဲသားကြော်ဖို့အတွက်ကျွန်တော်စီများများသုံးပါတယ်။ဒါမှကြော်ရတာပိုပြီးတော့လွယ်ကူပါတယ်။ပြီးတော့အဲ့ဒီအမဲသားကြော်ထားတဲ့စီနဲ့ထမင်းနဲ့နဲ့စားရင်အရန်မွေးပြီးတော့အရန်စားလို့ကောင်းပါတယ်။စီပူလာရင်ခုနကပြုတ်ထားပြီးအေးခံထားတဲ့အမဲသားတွေကိုထည့်ကျော်ပါမယ်။အမဲသားတွေထည့်ပြီးသွားရင်မီးကိုလျှော့ပြီးတော့အကျဉ်းကြီးအောင်ခဏခဏလန်ပေးရပါတယ်။အသားတွေကိုနီညိုအောင်တန်းလာတဲ့အထိကြော်ပေးရပါမယ်။ဒါဆိုရင်ရတာရှိတဲ့အမဲသားပြုတ်ကျော်တပွဲရပါပြီနော်ကျွန်တော်ကအမဲသားစီနဲ့အခုလိုထမင်းနဲ့လူးပြီးတော့ထမင်းစီစံလုပ်စားပါတယ်
အမဲသားတွေကို AA ခံထားပြီးတော့ဘူးနဲ့ထည့်ပြီးသိမ်းထားမယ်ဆိုရင်တစ်ဘက်ကနေနှစ်ဘက်လောက်ထိအထားခံပါတယ်ဒီအမဲသားပြုတ်ကျော်ကသမင်းနဲ့စားရင်လည်းလိုက်သလိုအရက်ဘီယာတော့နဲ့မီးမယ်ဆိုရင်လည်းအရန်လိုက်ပါတယ်ကျွန်တော်ရဲ့ဗီဒီယိုတွေကိုသဘောကျရင်ကျွန်တော်ရဲ့ဗီဒီယိုတွေကို like comment share လုပ်ပေးပါကျွန်တော်ရဲ့ channel ကို subscribe မလုပ်ရသေးရင်လည်း subscribe လုပ်ပေးထားပါဦးเนาะ